Okay plug in เนาะ charging เนาะဒါတော့ power မနှိုးရသေးဘူးเนาะဒါပေမဲ့ဒါ charging ရိုက်တဲ့ state ကျွန်တော်သွားနေမှာเนาะ power မနှိုးရဘူးအဲ့တော့ power နှိုးလိုက်ရင် ampere ဘယ်လိုသွားမလဲချက်ကြည့်လိုက်ကားကနှိုးလိုက်မှမရိုက်တော့ဘူး။ power ပိတ်ထားရင် charger ရိုက်တယ်။ current ရမလား။ charger မရိုက်ဘူး။ charger မီးတော့လင်းနေမှာနော်ဒီမှာ။ပြီးတော့လင်းနေတယ်။ဒါပေမဲ့ current ရ ampere က charger ရိုက်တဲ့အနေထား plug in တော့ဖြစ်ပြီးတော့ charger တော့ရိုက်နေအားမဝင်တဲ့ပုံစံအနေထားသွားမှာပဲเนาะ show ကြည့်။ Okay တော့ charging တော့ရိုက်charging တော့ဝင်မယ်ပေါ့နော် charging တိမယ်ဒါပေမဲ့စောစောတော့ power ပိတ်ပြီးတော့မှတွင်းတဲ့အခါကျတော့ ampere အနေထားလောက်ပြီးတော့မှ charging ရိုက်ရင်စောစောတော့56 59ပေါ့နော်အခုက61ဒါကတော့အားဝင်တော့မဟုတ်ပိတ်ပြီးတွင်းဝင်နေ stay ရပြီနော်အခုမှ stay ပဲကြောက်ပါပေါ့နော်အားလုံးကcustomer လိုချင်တဲ့ point ဒီလိုမျိုးလေးနဲ့เนาะအားလုံး ampere လည်းကြည့်လိုက်နော် ampere လည်းကျွန်တော် charging ရိုက်တဲ့ state ပါနော်ဒီမှာဆိုရင်63 function နဲ့ပြင်နေတာပေါ့နော်ကျွန်တော်က